ပြစ်ခတ်တာမမပြန်လွန်ခြင်းကိုတောင်းပန်တယ်ဆိုတဲ့မင်းအောင်လှိုင်စစ်တပ်ကပြစ်ခတ်တာဟာမမားပေမဲ့ဝိနည်းမိတာယုံဆရာတော်ပြန်လွန်တော်မူသွားခြင်းအပေါ်တောင်းပန်ကြောင်းအာနာသိန်းစစ်ကောင်းဆောင်မင်းအောင်လှိုင်ကဆိုလိုက်ပါတယ်ဇွန်လ24ရက်နေ့မှာမင်းအောင်လှိုင်ခံထားတဲ့သာသနာရေးဝန်ကြီးလို့ဆိုသူတင်ဦးလူနဲ့အဖွဲ့ကပဲခူးမြို့ဝိနည်းမိတာယုံကျောင်းတိုက်သို့သွားရောက်ပြီးမင်းအောင်လှိုင်ရဲ့တောင်းပန်ချက်ကိုဆရာတော်ကြီးတွေရှိဖတ်ကြားလျှောက်ထားခြင်းကိုပြန်ကောက်ယူရရင်အဲ့ဒီလိုအတိတ်ပဲထွက်ပါလေဝိနေမီတာယုံဆရာတော်နဲ့ကံသုံးစင်ဆရာတော်တို့စည်းလာတဲ့ကားကိုဇွန်လ19ရက်နေ့မှာငဇုံမြို့နယ်အတွင်းအကျန်းဖတ်စစ်တပ်ကပစ်ခတ်လို့ဝိနေမီတာယုံဆရာတော်ပွဲချင်းပြီးပြန်လွန်တော်မူခဲ့ပြီး9ရက်အကြာမှာမင်းအောင်လှိုင်ကတောင်းပန်ခြင်းလည်းဖြစ်ပါတယ်မင်းအောင်လှိုင်ရဲ့တောင်းပန်လွှာမှာဆရာတော်စီးနင်းလိုက်ပါလာသည့်ယင်မှာသာသနာ၏အမှတ်သားများမပါရှိသည့်အရက်ယင်ဖြစ်ပြီးအချိန်ပြင်းစွာမောင်းနှင်လာသည့်ဖြစ်လုံခြုံရေးအရာစစ်ဆေးရန်မှန်ချမောင်းနှင်ရန်ရက်တန့်ရန်ဒါစီဆောင်ရွက်ခဲ့တော်လေဆက်လက်မောင်းနှင်သွားသည့်အတွက်ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနှစ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနည်းစွာသိရှိရပါသည်ဖျားပရိယတ်သည့်သာသနာတွင်တမိုးရှိထင်ရှားကျော်ကြားလာသောတန်ဃာတစ်ပါးဖြစ်သည့်ဆရာတော်ဤဆုံးရှုံးခဲ့ရသည့်အတွက်တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြည်ကွဲရသည့်အပြင်ယခုဖြစ်စဉ်အတွက်လည်းအလေးနက်ထား၍တောင်းပန်အပ်သည်ကိုရှောက်ထားလိုပါသည်ဖျားလို့ဆိုပါတယ်အဲ့ဒီရှောက်ထားချက်ကိုပြန်ဖြေကြည့်လိုက်လို့ရှိရင်ဆရာတော်တွေစည်းလာတဲ့ယင်ဟာအရှိန်ပြင်းစွာမောင်းနှင်လာတဲ့အရက်သားယင်ဖြစ်ပြီးလုံခြုံရေးရစစ်ဆေးဖို့မှန်ချမောင်းဖို့ကားရက်ဖို့တားတာကိုမရက်တာကြောင့်စစ်တပ်ကပြစ်ခတ်ခဲ့တာလို့ဆိုလိုတာကိုတွေ့ရပါတယ်။ပြောရရင်အခုလိုလှုပ်လို့ပြစ်တင်ပြစ်ထိုက်တယ်လို့ပြစ်တယ်ဆိုတဲ့သဘောမျိုးပေါ်လွင်နေပါတယ်။အောက်တန်းစားစကားဆရာတော်တွေစည်းလာတဲ့ရင်ဟာအရက်သားရင်ဖြစ်ပြီးမှန်ချမှထားပဲအမြန်မောင်းကစစ်သားတွေတင်ထားတဲ့ဖောကားကိုကြော်တက်တာမှန်ပေမဲ့ဖောကားပေါ်ကစစ်သားတွေကရက်ခိုင်းတာမရက်ဘူးဆိုတာကတော့ငါတို့ဘက်ကပြစ်တာမှန်ကန်ကြောင်းတက်သေးထူးကျင်တာကြောင့်ကို့ဘက်ကကိုလိုအပ်တယ်လို့ဖြည့်ဆွက်လိုက်တာလို့နားလေရပါတယ်ထပ်ပြောရရင်ဆရာတော်တွေစည်းလာတဲ့ကားကိုမှန်မချနဲ့အမြန်နဲ့မောင်းကြော်တက်တာလောက်နေတော့စစ်တပ်ကစူးစမ်းဆင်ခြင်ချင်းလုံးဝမရှိကားရက်သွားအောင်၆လက်ပစ်ခတ်သတိပေးခြင်းမျိုးလုံးဝမရှိဘဲနဲ့အပြတ်သက်လုံးဝအသေးခြေမုံပစ်ခတ်ခဲ့ခြင်းသာဖြစ်ပါတယ်နောက်ထပ်အရေးကြီးတဲ့အချက်ကအခုလိုမင်းအောင်လှိုင်ရဲ့တောင်းပန်ကြောင်းကိုစားလျှောက်ထားမှုကိုစစ်ကောင်စီထိန်းချုပ်ထားတဲ့မီဒီယာတွေမှာဖော်ပြခြင်းမရှိတာပါပဲဇွန်လ24ရက်နေ့မွန်းလွဲ3နာရီကျော်မှာတင်ဦးလွင်နဲ့အဖွဲ့ကဝီနီမီတာယုံကျောင်းတိုက်သို့ရောက်လာကတောင်းပန်စာဖတ်ကြားခဲ့ပေမဲ့ဇွန်လ24ရက်နေ့ညစစ်ကောင်စီထိန်းချုပ်ထားတဲ့ရုပ်သံတွေမှာတောင်းပန်စာရောတောင်းပန်ကြောင်းလျှောက်ထားတဲ့သတင်းရောဖော်ပြခြင်းမရှိသလိုဇွန်လ25ရက်နေ့ထုတ်မြမအလင်းနဲ့ကြေးမုံမှာဖော်ပြထားခြင်းမရှိပါဘူးလွတ်လပ်တဲ့မီဒီယာတွေရဲ့ဖော်ပြချက်ကြောင့်သာတောင်းပန်ခြင်းအမှုမင်းအောင်လှိုင်ပြုခဲ့ကြောင်းသိရခြင်းဖြစ်ပါတယ်ထေဤဝါဤဆရာတော်ဤတပါးကိုစစ်တပ်ကတပ်ဖြတ်ခဲ့တဲ့အမှုတန်ဃာတို့တွင်ရောပြည်သူတွေရဲ့ဂျမ်းမှာပါနိုင်ငံနဲ့ချီတောက်လောင်နေတဲ့မီးတောက်ကြီးသူကိုယ်သူဝန်ကြီးချုပ်လဲခန့်အပ်ကကာချုပ်လို့လဲဆိုတဲ့မင်းအောင်လှိုင်ဆိုတဲ့ကောင်ကတောင်းပန်တာကိုတောင်းပန်ချောင်းအများပြည်သူသိရှိအောင်ဘာကြောင့်ထုတ်ဖော်ပြတာချင်းမရှိရတာပါလဲချောင်းကနေစတင်လိုက်တဲ့ကန်ဆောင်တပိတ်တွေရမျိုးကြီးတွေအထိကူးဆက်လာမှာကိုကြောက်တာကြောက်မတတ်တာလို့စိတ်ထဲမပါပဲတောင်းပန်ခြင်းဖြစ်လို့စစ်ကောင်စီမီဒီယာတွေမှာမဖော်ပြခြင်းဖြစ်ကြောင်းတန်ကတမကမန္တလေးရဆရာတော်အရှင်သူရိယာလင်္ကာရက MBA သတင်းဌာနကိုမိတ်ကြားတာကိုတွေ့ရပါတယ်တောင်းပန်တာတော့မှကားရက်မပေးဘူးကားမှာတန်ကတစိမ့်မပါဘူးဆိုပြီးအပြစ်ပြောသလိုမျိုးလဲပါတယ်သာသနာတစိမ့်စီဆိုတာအကုန်လုံးထုတ်ပေးထားတာမဟုတ်ဘူးလေသူတို့စစ်ကောင်စီအစဉ်ပြေတဲ့သူတွေကိုပဲထုတ်ပေးထားတာဆရာတော်ကြီးတွေတော်တော်များများလည်းသာသနာတစိမ့်ကိုသုံးတာရှားတယ်ဟုအရှင်သူရိယာလင်္ကာရကဆက်လက်မိတ်ပါတယ်လူဦးတော်လိုင်းရင်တန်ခါကွန်ရဲ့အဖွဲ့ဝင်ဆရာတော်ဦးဝါယမကလည်းမတောင်းမန်ခြင်းပဲတောင်းမန်ရတာလို့ဆိုသလိုအာဏာသိမ်းမှုကိုဆန့်ကျင်တဲ့ဝီနီမီတာယုံဆရာတော်ကိုစစ်ကောင်စီကစနစ်တကျလှုပ်ကြံတာလို့တောင်းမိတ်ကြားထားတာတွေ့ရပါတယ်နောက်ထပ်မဖြစ်မနေတောင်းပန်မှုလူတာကကိုအပြစ်ကိုဝန်မခံပဲရည်ရွယ်ချက်ရှိရှိလိန်လေသတင်းထုတ်ပြန်ခြင်းနဲ့ကံသုံးစင်ဆရာတော်ကြီးကို
လိန်လေထွက်ဆိုဖို့ဖိအားပေးခြင်းပဲဖြစ်ပါတယ်ဇွန်လ19ရက်နေ့ညနေပိုင်းတရဦးစေယုံဘောကံ3စင်းဆရာတော်ရောက်ရှိတဲ့အချိန်မှာအသက်ခံရတဲ့ဆရာတော်နဲ့ကံ3စင်းဆရာတော်တို့ဟာနိုင်ငံတော်အစ်စ်ထေကြီးဝါကြီးဆရာတော်ကြီးမှန်စစ်ကောင်စီကသိရှိပြီးသားဖြစ်ပါတယ်အဲ့ဒီလိုသိရှိပြီးတာတော့ကံ3စင်းဆရာတော်ကိုဆေးကုမပေးပဲ PDF တတ်တာပါဆိုတဲ့အဖြေမျိုးရောင်းမရမကစစ်မေးခဲ့တယ်စေယုံမှာစစ်ပြီးတဲ့နောက်နန်းတွင်တည်းထိခေါ်စစ်ပါတယ်နန်းတွင်တည်းကိုရောက်မှသာခေါင်းကို3ချက်ချုပ်ပေးခဲ့ပါတယ်ကံ3စင်းဆရာတော်ကအဖြစ်မှန်တိုင်းစစ်တပ်ပြက်ကတ်ကြောင်းပြောကြားခဲ့ပေမဲ့ဇွန်လ19ရက်အဲ့ဒီညစစ်ကောင်စီရဲ့မီဒီယာမှာ PDF ပြစ်လို့ဝီနီမီတာယုံဆရာတော်ပြန်လွန်ကြောင်းထုတ်ပြန်ခဲ့တာဟာအဖြစ်မှန်ကိုသိရတဲ့ရည်ရွယ်ချက်ရှိရှိပြောင်းပြန်လုပ်ပြစ်ကြောင်းပေါ်လွင်နေပါတယ်။အဲ့ဒီလိုလိန်လေသတင်းထုတ်တာနဲ့ကံ3စင်းဆရာတော်ကြီးကိုဆေးကုမပေးပဲလိန်လေထွက်ဆိုဖို့ဖိအားပေးတာဟာတန်ဃာတူကြီးကိုစော်ကားခြင်းဖြစ်ပေမဲ့မင်းအောင်လိုင်ဆိုတဲ့ကောင်မတောင်းပန်ခဲ့ပါဘူး။ဒါအပြင်ဇွန်လ22ရက်နေ့ညမှာမြင်းညံမြို့နယ်ဆမခကျောင်းဆရာတော်လူနာပို့ပြီးပြန်လာစဉ်မှာစစ်တပ်ကပြစ်ခတ်လို့ပြန်လွန်တော်မူသွားပြန်ပါလေ။စစ်တပ်လိုပြီး Telegram Channel တွေကလည်း PDF ကပြစ်လို့ဆရာတော်ပြန်လွန်ကြောင်းရေးသားကြပြန်တယ်။ဇွန်လ22ရက်နေ့ည12နာရီလောက်မှလေစကိုင်းတိုင်းအင်းတော်မြို့နယ်နန့်သာရွာဘုံကြီးကျောင်းအဲ့ဒီကျောင်းတက်တဲ့ကိုစစ်တပ်ကတိုက်လီရင်ဘိုးကနေကျဲချခဲ့တဲ့ဘုံကြာရောက်ခဲ့တာကြောင့်ယွာသား10ဦးထက်မနည်းတေဆုံးခဲ့တဲ့အပြင်ဦးစင်းတစ်ပါးလည်းပြန်လွန်တော်မူခဲ့ပါတယ်။အရှင်သူရိယာလင်္ကာရကတောင်းပန်ပြီးရင်ဒါမျိုးနောက်မဖြစ်စေရပါဘူးလို့ဝန်ခံဂရုတွေပေးမှတောင်းပန်တာမြောက်မှာဖြစ်တယ်လို့ဆိုပါတယ်။မင်းအောင်လိုင်းရဲ့တောင်းပန်ချက်ကတော့မကောင်းတက်လို့မတက်သားလို့တန်ဃာတော်တွေကန်ဆောင်ကြတော့မှမူအပေါ်ရန်ရှာပြားလေးနဲ့ဟန်ပြလုတ်တာဟာပေါ်လွင်နေပါပြီ။ဟုတ်ကဲ့ပါ။လင်းခေရဲ့ဆောင်းပါးကိုကျွန်တော်ຫນွေလင်းရင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။